အားလုံးပဲမင်္ဂလာပါ Chinese Learning Box Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့သင်ခန်းစာလေးမှာတော့ဟန်ယူဖြင်းရင် consonants များကိုအရင်ပြပြပေးပြီးတော့မှတစ်ခုချင်းစီကိုဥပမာတွေနဲ့ပြန်လည်ပြပြပေးပါမယ်ဖြစ်ပါတယ်ပေါ်ဖောမောfor the n l g k h ji chi xi zhi chi shi ri zi ci si yi wuပေါ်အောက်ကအတန်တွေကိုအတန်ထွက်ပြပါမယ်ပေါ်အားပါဆရှမ်ပပေါ်အားပါချင်းရှမ်ပ爸爸波一比三声比波波二声波轻声波波乌不四声不八波比不坡啊趴四声怕坡一皮二声皮坡二声婆轻声婆ချင်းရှမ်းကိုတော့အတန်ဖော့ပြီးတော့မှဖတ်ရမှာပါဖောဝူဖူဆရှမ်းဖူပေါ်ဝူပူဆရှမ်းပူဖူဖာဖဖီ婆扑摸啊妈一声妈摸啊妈轻声妈妈摸一米三声米了乌噜四声路米路摸二声摸四声摸摸乌母四声木
摸阿马，山上马，木马，木马，妈，马，马，马，咪，米，米，米，摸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 ，母，母，母，for a 发四声发头发 for 二声佛佛 for 夫四声妇妇 for 府三声府府发法法发佛夫福福富